ဒီနေ့မနက်အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့နတ်နတ်ကင်ပရိပခသဆိုးရှည်ရေးနဲ့မြန်မာနိုင်ငံအပေါ်သူလိုခြင်းနဲ့လက္ခဏာမျိုးရရှိစေဖို့ပြည်ပနိုင်ငံအချို့ကနတ်နတ်ကင်တွေနဲ့အဖွဲ့အစည်းတွေကိုကူညီနေတယ်လို့ဗိုလ်ချုပ်မှူးကြီးမင်းအောင်နိုင်ကပြောပါငွေကြေးအစားအသောက်စေဝါလက်နက်ခဲယမ်းမိကြောင့်ဤပညာနဲ့အုပ်ချုပ်ထောက်ပံ့မှုအခွင့်အလမ်းတွေရအောင်လုပ်ပေးနေတယ်လို့စစ်ကောင်းဆောင်ကပြောပါတယ်။ဒါပေမဲ့ဘယ်နိုင်ငံတွေကထောက်ပံ့နေတယ်ဆိုတာကိုတော့အတိအကျထုတ်မပြောပါဘူး။ UNG နဲ့ PDF ကမြန်မာနိုင်ငံအကျိုးကိုမလိုလားတဲ့နိုင်ငံတွေရဲ့ထောက်ပံ့မှုတွေရယူပြီးအကြမ်းဖက်တိုက်ခိုက်မှုတွေတိုးမြင့်လှုပ်ဆောင်နေတယ်လို့စစ်ကောင်းဆောင်ကဆက်ပြောပါတယ်။လက်နက်ကင်တွေကပါတီစုံဒီမိုကရေစီလမ်းကြောင်းမှာပါဝင်လျှောက်လှမ်းရေးထက်နေမြေအလိုက်အာဏာရရှာအရေးကိုဆောင်ရွက်နေတယ်လို့ဗိုလ်ချုပ်မှူးကြီးမင်းအောင်နိုင်ကပြောပါတယ်။လာရှိုးနောင်ချိုကြောင့်မဲတီဘောနဲ့မိုးကုတ်ဒေတာတွေတည်ငြိမ်အေးချမ်းရေးရအောင်ဆက်လက်ဆောင်ရွက်သွားမယ်လို့သူကပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာကိုကန့်တက်နဲ့တောင်တက်ကဒေတာတည်ငြိမ်အေးချမ်းရေးအတွက်နှစ်ဖက်သဘောတူထားတဲ့ယာယီအပြစ်ခတ်ရစဲရေးသဘောတူညီချက်ကိုချိုးဖောက်ပြီးတိုက်ပွဲတွေပေါ်ဆောင်လာခဲ့တယ်လို့ကာလုံးမှာဆွေးနွေးခဲ့ကြပါတယ်။မြေရေးပေါ်ကာလတက်တန်းတိုးတာဟာရွေးကောက်ပွဲလုပ်ပေးဖို့အတွက်လို့စစ်ကောင်းဆောင်ကကာလုံစည်းဝေးမှာပြောပြီးရွေးကောက်ပွဲမဖြစ်မနေလို့မယ်လို့သူကပြောပါတယ်ရွေးကောက်ပွဲအတွက်မှန်ကန်နဲ့မဲစည်းရင်ရဖို့တကောင်စည်းရင်ကောက်ဖို့လိုတယ်လို့ကာလုံမှာဆွေးနွေးကြပါတယ်ရွေးကောက်ပွဲကိုအရေးပေါ်ကာလကြေညာပြီးနှစ်ပြည့်ချိန်မှာကျင်းပဖို့ရည်ရွယ်ခဲ့ပေမဲ့စုဘူးအကြမ်းဖက်မှုတွေကြောင့်မဆောင်ရွက်နိုင်ခဲ့ဘူးလို့ဗိုလ်ချုပ်မှူးကြီးမင်းအောင်လိုင်ကပြောပါတယ်ဒီအကြောင်းပြချက်ကိုပြီးခဲ့တဲ့ကာလုံစည်းဝေးတွေမှာမပြောခဲ့ဘဲအခုမှစစ်ကောင်းဆောင်ကထုတ်ပြောလာတာဖြစ်ပါတယ်လုံခြုံရေးအခြေအနေပေါ်မူတည်ပြီးကျင်းပနိုင်တဲ့နေမြေတွေမှာရွေးကောက်ပွဲအရင်ကျင်းပပေးဖို့စစ်ကောင်စီကစီစဉ်ထားပါတယ်လက်တလောလုံခြုံရေးအခြေအနေအရမကျင်းပနိုင်သေးတဲ့နေမြေတွေကိုလုံခြုံရေးကောင်းအောင်လုပ်ပြီးဆက်လက်ကျင်းပနိုင်ဖို့ဆောင်ရွက်သွားမယ်လို့စစ်ကောင်စီကဆိုပါတယ်လုံခြုံရေးပိုင်းနဲ့ပတ်သက်ပြီးလုံတင်လုံထိုက်တွေများကိုအချိန်ဟုန်မြင့်ဆက်လက်ဆောင်ရွက်သွားမယ်လို့ဗိုလ်ချုပ်မှူးကြီးမင်းအောင်လိုင်ကပြောစစ်ကောင်စီတရင်ထုတ်ပြန်ရေးအဖွဲ့ကောင်းဆောင်ဗိုလ်ချုပ်စော်မင်းထွန်းကလည်းရွေးကောက်ပွဲကိုပြည်သူ့လွှတ်တော်မျိုးသားလွှတ်တော်တွေအတွက်သာမကပဲတိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်တွေအတွက်ပါလုပ်သွားမယ်လို့ပြောပါတယ်။ဒါအပြင်စစ်ကောင်းဆောင်ကတည်ငြိမ်အေးချမ်းရေးစီးပွားရေးပညာရေးကျန်းမာရေးနဲ့စိုက်ပျိုးမွေးမြူရေးကဏ္ဍတွေတိုးတက်အောင်ဆောင်ရွက်ခဲ့တာတွေကိုကာလုံစည်းဝေးမှာရှင်းပြပါတယ်။ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်နိုင်ရေးဆောင်ရွက်နေမှုကိုလည်းရှင်းပြခဲ့တယ်လို့ကာလုံစည်းဝေးထုတ်ပြန်ချက်မှာပါဝင်ပါတယ်။အခုတစ်ကြိမ်တက်တန်းတိုးမှုကပုံမှန်425ကို6ကြိမ်အထိအသုံးပြုပြီးတက်တန်းတိုးခဲ့တာလည်းဖြစ်ပါတယ်။အရေးပေါ်ကာလတက်တန်းကုန်ဆုံးမဲ့လာမယ့်ဇန်နဝါရီ31မှာတော့စစ်ကောင်စီကသူကတိအတိုင်ရွေးကောက်ပွဲကျင်းပဖို့မြို့သားကာကွယ်ရေးနဲ့လုံခြုံရေးကောင်စီကိုအာဏာပြန်လွှဲပေးလိမ့်မယ်လို့သုံးသပ်မှုတွေလည်းရှိနေပါရေးပေါ်ကာလတက်တန်းကုန်ဆုံးချိန်ဇူလိုင်31ရက်မှာကျင်းပတဲ့အမျိုးသားကာကွယ်ရေးနှင့်လုံခြုံရေးကောင်စီအစည်းအဝေးကနေစစ်ကောင်စီကိုနောက်ထပ်6လတက်တန်းထပ်တိုးပေးလိုက်ပါတယ်။တနာရီကျော်ကြာခဲ့တဲ့အဲ့ဒီကာလုံစည်းအဝေးမှာစစ်ကောင်ဆောင်ပြောကြားချက်အားလုံးကိုခြုံကြည့်ရင်တည်ငြိမ်ရေးဆက်လို့နေလို့အာဏာတက်တန်းဆက်တိုးမယ်ဆိုတဲ့အကြောင်းနဲ့စစ်ကောင်စီပြင်နေတယ်ပြောတဲ့ရွေးကောက်ပွဲကိုကျင်းပဖို့အချိန်လိုအပ်သေးတယ်ဆိုတဲ့အကြောင်းပြချက်ကအဓိကတွေ့ရပါတယ်စစ်ကောင်းဆောင်ကရွေးကောက်ပွဲကျင်းပဖို့အခင်းချင်းနဲ့ခုပြောခဲ့ပြီးရွေးကောက်ပွဲကျင်းပပေးမယ့်ကာလကိုတော့ပြောသွားတာမတွေ့ရပါဘူးဒါပေမဲ့ရွေးကောက်ပွဲကျင်းပပြီးလွှတ်တော်ခေါ်သမရရွေးဖို့အထိစစ်တပ်ကဘယ်လိုစဉ်းစားနေသလဲဆိုတာကိုတော့ကာလုံစည်းအဝေးမှာဗိုလ်ချုပ်မှူးကြီးမင်းအောင်နိုင်ကပြောခဲ့စစ်ကောင်စီပြောတဲ့ပထမအခင်းချင်းကမတည်ငြိမ်တဲ့ဒေသတွေကိုခြံထားပြီးတည်ငြိမ်တဲ့နေရာတွေမှာပဲရွေးကောက်ပွဲကျင်းပပေးမယ်ဆိုတဲ့စဉ်းစားချက်ဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊မြောက်ဘက်ချမ်းနေရာအချို့၊ကယားပြည်နယ်၊ကရင်ပြည်နယ်၊ချင်းပြည်နယ်၊ပဲခူးတိုင်းဒေသကြီးအရှိချမ်းနဲ့တနင်္သာရီတိုင်းဒေသကြီးအတွင်းကနေရာအနည်းငယ်ကိုခြံလှပ်ပြီးရွေးကောက်ပွဲပြုလုပ်ဖို့စစ်ကောင်ဆောင်ကပြောခဲ့တာပါ။ဒီစဉ်းစားချက်ဟာ1952ခုနှစ်ကပြည်တွင်းစစ်အတွင်းအေးချမ်းတဲ့နေရာတွေမှာရွေးကောက်ပွဲကိုလာနေချီပြုလုပ်ခဲ့တဲ့ပါလီမန်ရွေးကောက်ပွဲကိုပုံစံယူထားတာလို့ရွေးကောက်ပွဲလေးလာစောင့်ကြည့်သူတဦးကပြောပါ
ลาเมยุยกอบเวมามิวเนตคูลงอลายุยกอบเวมจินบ้านในนาแทซายินลงจงมูชิเรเนียเรมาจินบ้าเปนในบุซินซาเตนเนลุสิกองซองกะซูบาเรตึงตะทองสุลุตะตึงเปียยะเมยุยกอบเวดุติยะอะคินจินกะรอตะไนงานลงอะไตตาเนยุยกอบเวจินบ้ายีเวဖြစ်ပါတယ်အခင်းကျင်းတစ်ခုလုံးမှာအာတာချက်အားနေချက်တွေရှိနေတာတွေ့ရတယ်လို့ယာယီသမရဦးမြင့်စွေကပြောပါတယ်ယွေကောက်ပွဲအောင်မြင်စွာကျင်းပနိုင်ဖို့မဲစင်းမှန်ကန်ဖို့လိုတယ်လို့ စကောင်စီဥက္ကံထာကပြောခဲ့ပြီးမဲစင်းမှန်ကန်ဖို့တကောင်စီရင်ကောက်ယူမှုအောင်မြင်မှဖြစ်မယ်လို့